ဒီစင်းလေးကို2007ဆယ်တန်းတုန်းကကျွန်မရှေးထားတာဖြစ်ပါတယ်အဲ့တော့ကျွန်မတရားထဲဆိုခဲ့တာပါအခုတော့လည်းဒါမီနီယာတူတူပါဘုံတော်ချီးမွမ်းခြင်းတို့ဒီစင်းလေးနဲ့ခရစ်မတ်အကြပေးရှိထားတာဖြစ်ပါတယ်ကျွန်မတို့နှစ်တိုင်းနှစ်တိုင်းဒီဇင်ဘာလကြံရရတာဒီနှစ်လေဒီဇင်ဘာလကြံရရတယ်တနည်းပြီးတစ်နည်းကျွန်မတို့အတွက်ဘာတွေထူးခြားခဲ့လဲဘလမြားဖျားသခင်နဲ့ မိတ္တဟာယဘုရားဖိနေတမိဖိနေတာလို့တရားမကြောက်ရှင်ကြီးမှုဖိနေမှုဖျားခင်တယ်ဘလောက်ထိတိုးတက်မှုရှိလဲဆန်းစားစီစဉ်ဝင်အတွက်တနည်းပြီးတနည်းပြောင်းသွားတော်လဲကျွန်တော်တို့အတွက်ခရစ်တော်နဲ့မိတ္တဟာယဟာနှစ်တိုင်းနှစ်တိုင်းနေ့ရက်တိုင်းအချိန်တိုင်းမှာအတိတ်အတိတ်ကျေးဇူးတော်အတိတ်ဂရုဏာအတိတ်ကောင်းခြင်းတွေမှာအတိတ်တင်တဲ့ကျွန်တော်တို့မြဲမရုံးနိုင်တဲ့ Christmas dreams are seen to buy.
Shia.